Mingala Nyajama Shin Nebido Mulumatane Salavira Nyajamu Sitanama Natana Senna Kune Nui Balana Setayani Nya Kunanai Chain Tobiani Mulumatri Miago de Biava Machin Digging in Yanni Tongai Quetain Taitwa Yashiate Mizom Bute Miagaro Nebidoma, don't set any degree Sassia, go say degree Fahrenheit Yango Muma, don't say degree Sassia, she set out degree Fahrenheit name Madeline Muma, don't set any degree Sassia, go say degree Fahrenheit do pizza barring ဒီကနေ့ညနေ6:00နာရီခွဲအချိန်မိုးလွေဝသကျွန်းမှာဖိုင်ရရှိတဲ့ပုံရံကပလီပင်လယ်ပြင်မြောက်ပိုင်းဘင်္ဂလားပင်လောရှိလေပိုင်းနဲ့ရှေ့တောင်ပိုင်းတို့မှာတိမ်တင့်တင့်မှာတိမ်ထူတဲ့နေပြီကပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်ဘင်္ဂလားပင်လောတို့မှာတိမ်နှင်းငယ်မှာတိမ်တင့်တင့်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်နှင်းငယ်ဖြစ်ထွန်းနေပ
အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိန်နှပြကျမ်းမှာအချမ်းသာကြပါစေရှင်။